American Outlook Dr. Nancy Pelosi ရဲ့ Taiwan ခရီးစဉ်ဟာတရုတ်နဲ့ American ဆက်ဆံရေးပြင်းပြင်းထန်ထန်ထိခိုက်စေမယ်လို့တရုတ်ကသတိပေးခဲ့ပေမဲ့ American ဟာတရုတ်ရဲ့ချင်းချောက်မှုတွေကြောင့် Taiwan ကိုစွန့်ပစ်မှာမဟုတ်ဘူးလို့ Outlook Dr. ဥက္ကဋ္ဌ Nancy Pelosi ကသူ့ရဲ့ Taiwan ခရီးစဉ်မှာရှင်းရှင်းလင်းလင်းပြောဆိုခဲ့ပါတယ်။ VOA တန်တမန်ရေးရာသတင်းတောက် Cindy Sain သတင်းပေးပို့ထားတာကိုကိုငင်းချန်ပြောပြပေးပါရှင်။တရုတ်ရဲ့ချင်းချောက်မှုတွေအောက်မှာပဲ American Outlook Dr. ဥက္ကဋ္ဌ Nancy Pelosi ဟာတိုက်ပေမြို့ကိုအင်္ဂါနေ့ညကဆက်ရောက်ခဲ့ပြီးတကဘာလုံးကစောင့်ကြည့်ခဲ့ကြပါတယ်။လေယာဉ်ခရီးစဉ်တွေကိုစောင့်ကြည့်နိုင်တဲ့ website တစ်ခုဖြစ်တဲ့ Flight Tracker မှာလူအဆောင်ကြီးဆုံးခရီးစဉ်တစ်ခုဖြစ်ခဲ့ပြီးတော့တိုက်ပေမြို့ဒေသခံတချို့ကလည်းသူ့အလာကိုစောင့်ကြည့်အားပေးခဲ့ကြပါတယ်။တရုတ်ကလည်းထိုင်ဝမ်ကျွန်းဝင်းကျင်ပင်လယ်နဲ့ဝေးဟင်မှာစီးရဲလေးကျင့်မှုတွေနဲ့တုံ့ပြန်ခဲ့တယ်လို့တရုတ်နိုင်ငံဆိုင်ရာ American တန်အမတ်ကြီးနီကိုလတ်စ်ဘန်ကိုတရားဝင်ဆင့်ခေါ်ကန့်ကွက်ခဲ့ပါတယ်။တရုတ်ရဲ့စီးရဲလင်းကျင့်မှုတွေနဲ့ပတ်သက်ပြီး G7 ဆက်မှုဖွံ့ဖြိုးပြီးခုနှစ်နိုင်ငံကနိုင်ငံသားရေးဝန်ကြီးတွေကတင်းမာမှုတွေကိုငြိမ်းငြိမ်းချမ်းချမ်းဖြေရှင်းဖို့ကြေညာချက်ထုတ်ပြန်တာကိုဒါဟာအဲ့ဒီအစိုးရတွေရဲ့အပြောတစ်မျိုးအလုပ်တစ်မျိုးလုပ်ရဲလို့ပြောဆိုပြီးအယုတ်ဆိုးတယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရဟွာချွန်ယင်းကတုံ့ပြန်ပါတယ်။ American သမ္မတအင်ဂျူရောကတင်းမာမှုတွေကိုရှော့ချတဲ့အနေနဲ့တရုတ်ပြည်မာကြီးအစိုးရကိုအတိအမှတ်ပြုထားတဲ့တရုတ်တနိုင်ငံနဲ့မူဝါဒကိုအပြည့်အဝထောက်ခံတယ်လို့ပြောပါတယ်။အမေရိကန်ဟာကာကွယ်ရေးနဲ့အစိုးရချင်းမဟုတ်တဲ့ဆက်ဆံရေးမျိုးလဲထိုင်ဝမ်နဲ့ဆက်ရှိနေတာပါ There's no reason for Beijing to turn this visit which is consistent တရုတ်အနေနဲ့ဒီခီးစင်ကိုအကြက်တဲတစ်ခုခုဖြစ်အောင်ဒါမှမဟုတ်ထိုင်ဝမ်ရေလက်ကြားမှာတင်းမာတဲ့စီးရေးလှုပ်ရှားမှုတွေဖြစ်အောင်လုပ်ဖို့အကြောင်းမရှိပါဘူး။ကိုပိုင်အုပ်ချုပ်နေတဲ့ထိုင်ဝမ်ကိုတရုတ်ကသူပိုင်တယ်လို့ပြောထားပြီးပလိုစီရဲ့ခရီးစဉ်ကိုရန်စတာလို့မြင်တဲ့အကြောင်း Brookings Institution ကလေ့လာသူ Michael O'Hanlon က VOA ကိုပြောပါတယ် When Taiwan welcomes the Speaker of the House of Representatives the third ranking American official in the American နိုင်ငံတော်အင်္ဂါစင်မှာတတိယနေရာမှာရှိတဲ့အောက်လွတ်တော်ဥက္ကဋ္ဌထိုင်ဝမ်ကိုသွားတဲ့အခါတရုတ်ရဲ့စိတ်ထဲမှာဒါဟာတန်တမန်ရေးပြန်ဆက်သွယ်တာတန်တမန်ရေးရဆက်သွယ်တာနီးနီးလောက်ကိုမြင်ပြီးတော့ American အနေနဲ့ထိုင်ဝမ်ကိုနိုင်ငံတစ်ခုအနေနဲ့ဆက်ဆံတဲ့သဘောမျိုးတက်ရောက်တာပါထိုင်ဝမ်သမ္မတချိုင်ဝမ်နဲ့လည်းသမ္မတနန်းတော်မှာဥက္ကဋ္ဌပလိုစီတွေ့ဆုံခဲ့ပြီးတော့အမေရိကန်အနေနဲ့ထိုင်ဝမ်အပေါ်ထောက်ခံမှုကိုစွန့်ပစ်မှာမဟုတ်ဘူးလို့အာမခံခဲ့ပါတယ်။ထိုင်ဝမ်သမ္မတကလည်းတရုတ်ရဲ့စီးရေးချင်းချောက်မှုတွေကြုံနေရချိန်မှာတော့နောက်ဆုံးမှာမဟုတ်ပဲဒီမိုကရေစီကိုဆက်လက်ပံ့ပိုးသွားမှာလို့ပြောပါတယ်။ဥက္ကဋ္ဌပလိုစီရဲ့ခီးစဉ်ဟာအကြက်တဲတစ်ခုပေါ်ပေါက်စေမှာမဟုတ်ဘူးလို့လေလာသူအိုဟန်လွန်ကပြောပါတယ် I think that China will feel the need to attract some attention တရုတ်ကတော့သူ့ရဲ့တုံ့ပြန်မှုတွေနဲ့ကျွန်တော်တို့ကိုရက်အနည်းငယ်လောက်စိတ်ပူအောင်လှုပ်လိမ့်မယ်လို့ထင်ပါတယ်ဒါမျိုးခီးစဉ်မျိုးထပ်မလုပ်ဖို့မျှော်လင့်ပြီးတုံ့ပြန်တာပါဒါပေမဲ့လည်းအဲ့ဒီကနေအကြက်တဲတစ်ခုကိုဥတီသွားစီမယ်လို့တော့မထင်ပါဘူးတမိုင်းတွင်မဲ့အာရှခီးစဉ်အဖြစ်အသက်82နှစ်အရွယ်ဥက္ကဋ္ဌပလိုစီဟာထိုင်ဝမ်ကနေတောင်ကိုရီးယားနိုင်ငံကိုဗုဒ္ဓဘူးနေ့မှာဆက်လက်ထွက်ခွာသွားခဲ့ပါတယ်ခင်ဗျာ